ပကန်ဒေတာကဘာအမွေနဲ့စီရင်ဝင်ခြင်းအထိမ့်မှအဖြစ်ကြောက်ဘရောင်းပကန်၃ရက်ကြာစပိန်စီခီးစဉ်ကိုစပိန်ဝါသနာရှင်တွေပူးပေါင်းပါဝင်ခဲ့ကြပါတယ်ဒီသတင်းကိုလွှမ်းမိုးအောင်ကတင်ဆက်ပြီးမှာဖြစ်ပါတယ်ရှင်ပကန်ဒေတာယူနက်စကိုကဘာအမွေနဲ့စီရင်ဝင်ခြင်းအထိမ့်မှနဲ့ဘိုင်စကယ်နဝမြန်မာအဖွဲ့ရဲ့၅နှစ်ပြည့်အထိမ့်မှအနေနဲ့ကြောက်ဘရောင်းကနေပကန်အထိ၃ရက်ကြာစပိန်စီနေပြီးဂုဏ်ပြုခဲ့ကြတာပါဒီခီးစင်မှာရန်ကုန်ကဘိုင်စကယ်နဝအဖွဲ့ဝင်တွေနဲ့အတူကြောက်ဘရောင်းပကံညောင်းပခုတ်ကူမြိုင်မိထီလာမြင်းချံပေါ်လိုမြိုင်ထဝဲစတဲ့မျိုးတွေကစပိန်ဝါသနာရှင်တွေလည်းပါဝင်ခဲ့ပြီးစုစုပေါင်း200ကျော်ပူးပေါင်းစီနင်းခဲ့ကြတာပါ live ပါစီနင်းတဲ့ဒီကိုတွေအားလုံးဒီခီးစင်မှာဖလားဂျုံကြီးကြီးနဲ့ပေါ့ကျွန်တော်စီနင်းတဲ့ဖွဲ့လေးကိုဝိဝိလန်လန်ပေါ့နော်အခုပထမဆုံးပေါ့ဒါရတူမြိုင်ခါတိုင်းနီးနာပွဲတွေကတော့များများ live ပြီးခုနေကြတာလာဝေးလည်လည်ပဲဒီလိုယုံကြည်နဲ့လိုက်ပြီးစီးနေပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဒီကြားထဲမှာလူပေါင်း200လောက်တဲမှာပါနော်ဆင်မပြေဘူးလေးတွေရှိခဲ့ရင်အားလုံးခွင့်လွန်နားလည်ပေးပါလို့အားလုံးကိုလူညွတ်တောင်းပါပါတယ်အားလုံးလည်းကျေးဇူးတင်ပါတယ်စပိန်ဝါသနာရှင်တွေဟာရန်ကုန်ကနေကြောက်ဘရောင်းအထိယထားနဲ့တောင်းရောက်ခဲ့ပြီးကြောက်ဘရောင်းကနေပကံအထိစပိန်စီးနေပြီးလှည့်ပတ်ခဲ့ကြပါတယ်ပကံနောက်ဘက်အဝယ်ကြီးဆောင်ပြီးတော့ကျမတို့ရမ်းမဲ့ဝမ်းသာပါတယ်ဘုရားဆုံးနဲ့လိုက်ပို့ပြီးတော့ပို့ပြီးတော့ဝမ်းသာလာပါတော့အားလုံးတနင်္ဂနွေလုံးကစပိန်စီးကြီးကိုတွေအားလုံးချစ်ခင်ရောက်လာတော့ကိုယ်လည်းအားလုံးပျော်တာပေါ့ရလည်းပျော်ပါတယ်တော့လည်းဒီလိုမကြာခဏလေးလှုပ်ပေးနိုင်တော့ကိုကောင်းတော့ပါပါဒီကွန်ပျူခီးစဉ်ဟာဘိုင်စကယ်နဝမြန်မာကဥဆောင်စီစဉ်တဲ့88ကြိမ်မြောက်စပိန်စီခီးစဉ်ဖြစ်ပြီးနောက်ထပ်ပြည်တွင်းပြည်ပခီးစဉ်တွေကိုလည်းဝါသနာရှင်တွေနဲ့ပူးပေါင်းလှုပ်ဆောင်သွားမယ်လို့သိရပါဗျ။ကျွန်တော်လွှမ်းမိုးအောင်ပါခင်ဗျာ။